YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာ要不就你得开你后面别人了拿片拿给你ကျောင်းလမ်းလို့ပြောလာထားရတယ်ငါတို့ရဲ့ဘာသာငွေတွေလူခံလိုက်ရတယ်ဟဲ့လားမင်းတို့ပလိတ်တွေဗီဒီရှာအစိုးရပေးထားတဲ့လက်နက်တွေဘာလုံးနေလဲမပြစ်ကြဘူးလားပြစ်ပါရခင်ဗျာဒီလူဆောင်ကောင်းကအမတန်မှလှင်ပြန်ဖြတ်လိုက်ပါရခင်ဗျာကျွန်တော်မျိုးကြီးတို့ပြစ်ခတ်နေတဲ့ဂျားတွေတွေထွက်ပြေးလျှောက်တော့ပါတယ်မဖြစ်နိုင်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒီလူထပ်ပြေးလွတ်မြောက်သွားတာမဟုတ်ဘဲနဲ့မင်းတို့ထပ်ပြေးလာလို့ငါတို့ရဲ့အခွန်တော်ငွေတွေကျန်နေတာပေါ့ကွာဒီမှာလာဘူးမင်းတရီထားဒီလူစွမ်းကောင်းကိုအမြန်ဆုံးမင်းမိအောင်ဖမ်းပေးပါမဖမ်းပေးနိုင်ရင်မင်းကိုအလုံးဖြောက်ပြစ်မယ်ရစကျင်းတော့ရတယ်မလားရပါတယ်အေးစေပါအဲဆက်ကြည့်ဆက်ကျွန်တော်တို့ဘာလို့ခေါ်ရလဲဗျာကိစ္စမရှိရင်လည်းပြန်လှုပ်တော့ဗျာတို့တို့အလုပ်တွေများတယ်ဗျာငါလိုငါရွာသားတကြီးနေတဲ့ဟောဒီကန်ကြီးအောင်ရွာနေပြီးတော့တပုံထွက်တယ်ဆိုလို့မင်းတို့ခေါ်စစ်တာကွာကျွန်တော်မှဘာဖြစ်ရှိလို့လဲတကြီးရယ်မိမခိုးတဲ့အမှုဟာတကြီးဟာကျွန်တော်လူလူစစ်စစ်ပါဘယ်ကမိမခိုးဘူးပါလဲငါပူကနေမဲတုတ်ကိုခိုးလုံးကလေမင်းမဲအားတဲ့တရောကူညီခဲ့တာလေ
เอ้าไม่เจียนยาบ่กว่าไอ้ห่าตะจี้อ่ะโหเมตุ่ยไอ้เมดอลลาร์มองมุน่ะตะบ้อไม่รู้สุรุจนเอากูหนีเก่ดาบ่อะกูตรุ่ดิอเซมเปิโลดอลลาร์ไอ้ไอ้หนองมีทาสุละยောက်เลยจาบีเมียนตูเมียกูหนีซินสิเดเมียสุนซ่าดาวานาบ่าเดเฮ้เอ้าเมียงาบ่ติงกาลุขอเสียดาเนาะตุกข์บ่าเวตะจี้อ่ะตะจี้จนมาบ่าเป็ดสิรุละเปียฮะเมียเลยปี้สิโลขอดาบ่กว่าเนาะ แม่มันนี่กะตะซองไหนนูอ่ะดิแจกโคร่ดาดิอ่าอะตะโคยนี่ญาดิเปียจรเราลุงเหลือดิสู้พี่แล้วแจกโคเฉยซะจ่าอะปิจี้ดาเปียแจกโคเราแจกโคมูเด้โคมูเว้ยล่ะเนาะเอ้ไอ้โคเราแจกปั่นเสียมาจินะโหลลาไตนูเมื่อรองาผีชิ้นไปเลยอ่ะดิอะเปิไปเลยอ่ะดิโหไอ้รองจรเจ็บพ่ออยู่ไปโหลปี้บาไปเลยล่ะไม่ปี้บูอ่ะไม่ปี้บูนี่ไอ้นี่ญาดิแจกตั้วโคลงอ่ะไอ้นี่เนี่ยวะทาซุอุ๊ดเลยเอ้โตยัวถั่วเด้ ตะบงกองก็เลยไอ้เนี่ยแน่วุ่นส่งวุ่นท่าเลยเด้อฮึเอ้ามึงก็ไม่ติงกาวมึงก็เสียมาเลยฮะทุกข์เลยไม่ติดอย่างโคซ่าละมาเลยอผู่วุ่นโคอ่ะเนี่ยอ๋อแล้วมึงมวยยอดเลยนี่เลยอ๋อตะจี้จ๋อเอาเส้นมาซะเลยอเมียนเส้นเลยเปียดีโลจี้อยู่จ๋อไปซ่าล่ะพี่เปียฮะเส้นมาบ่กว่า ลุงมาส่งนี่โลส่องเลยเฮ้ยดิดิดิพ่อบอกกระโม่พลาดไปดิดิดิจี้ดิจี้ขอให้เลยสู้บาเกษาสิโลฮะเกษาสิโลบ่กว่าเมี่ยงอ่ะลาจี้บ่ขอมาเกษาสิเลยเปล่าเปียเลเรอะเอาดิฉิเด้เด้เปียฮะโดกันนี่น้องยัวอ่ะนี่พี่รอตะบงถั่วเด้เนี่ยอะไรไม่ติดอ่ะ ไม่ติดกูอะไรจะน้องใครสั่งมาหมดฮะมีอะไรสั่งมาลูกยามลากว่าฮะมีองค์งามติงาลูกขอเสียดากว่าจี้อะไรเปล่าจะน้องรบกวนมาตะบงดาวนี่ตากูว่าสาวกูมันเนี่ยชาจันซ่านี่อะไรเฮ้ยบ้ามีบูดูมีจ้าวละจ้าวเลยเลยอีไอ้เราเป็นบอกว่ามีผัวเลยตะบงลูกแค่บูดเลยต่อไล่ทำไมลูกแค่บูดเลยกว่า บ้าใจนู่นเลยตะจี้เจ้าพ่อเลยเจ้ามองไม่เห็นเนี่ยส่งตัวละเปล่าเจ้ามีน้องไม่มีบูฮะใช่หน้าบัวกว่าฮะเจ้ามาอายุลูมาอายุเลยไอ้เราไม่เจ้าเลยเจ้าเลยอีไอ้เราเป็นบัวกว่าฮะเดี๋ยวมามีไอ้จังเลยไอ้ปีนี้ยี่วันเนี่ยไอ้ปีนี้มันมาชดดังวันนี้ละเจ้าไม่มาเยอะกันเสียดีเป็นนี้เยอะลูกดีเป็นนี้เยอะเว้ยอะไรเปล่าตะจี้อะไรเปล่าเปลี่ยนไม่ใช่เปลี่ยนช้าหนีละเว้ยตะจี้ อะไรกองเลยเราจมใจมุ่งมั่นบอกตะจี้ตะชาเสร็จป่ะพ่อเฮ้ยอะไรอ่ะยาสู้ไม่ยอมไม่ยอมมันติงกาพี่นี่พี่เชื่อมาบอกกองมีวาระมาไม่ใช่หรอกลูกเดียวจี้เจ๊กันจี้จี้เลยอ่ะเฮ้ยยาสู้ไม่ยอมสอกันเลยกว่ามีสอกันเราไม่รู้มันน่ะเปล่าอ่ะอ้าวเรื่องมันต้องเตี้ยกันเนาะเฮ้ย เฮ้ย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 เ
မေဘာသာငါသားဖိုက်စားလာပြီလားထမင်းစားတော့မှာမစားသေးပါဦးမေတားလမ်းပါလေအစာပြေဆိုပြီးကောင်းကြီးမောင်းဝယ်စားခဲ့မေအမေတို့ရောစားပြီလားမစားရသေးဘူးတားပြန်လာမှအတူတူစားမယ်ဆိုပြီးတော့မေတို့ကစောင့်နေတာနေစမ်းပါအောင်တားပေးစည်းနှမ်းစည်းတွေသွားစုံစမ်းတာအချိန်နေကောင်းရဲ့လားကောင်းပါလေမေဟိုဒါမဲ့လေရွာပေးစည်းတွေတော့အရန်တက်နေတယ်အဲ့တော့မြို့ကိုတက်ပြီးတော့မြို့စည်းလေးစုံစမ်းမှဖြစ်မယ်မေအကိုကြီးညို့ပဲစီတော့စံလိုက်ညီမလေးလက်လိုက်ခဲ့မယ်လေမလိုက်ပါနဲ့ညီမလေးရေအခုတလို့ကတိုင်းပြည်ကြီးအခြေအနေကောင်းတာမဟုတ်ဘူးတိုင်းရဘာတွေကြားတာလို့လဲကန်ကြီးနောင်ရွာနာတော့ဦးထဲမှာလူဆောင်ကောင်းပေါ်လို့တယ်မေဟာလူဆောင်ကောင်းမဟုတ်ပါဘူးကိုကြီးကလည်းဓမြပါတပြင်းတိပြီးနေပြီတိပြီးပြီးအမေရဲ့ဒီလောက်တော့ရွာထဲမှာဟိုးကြော်နေတဲ့ဟာကိုဟဲ့ဘာဖြစ်ကြလို့ဘာဖြစ်ရမှာလဲအမေရဲ့ကန်ကြီးနောင်ရွာနာတော့ဦးထဲမှာပလိတ်တရာခုနောင်ငွေတွေတဲဝါတာလူတယောက်ကဖျက်လူတာအဲ့ဒါဓမြပါဘောအမေရဲ့อ๋อညီမလေးလက်နဲ့ဒီကင်ထားတဲ့ပလိတ်ဒီလက်ထဲကဝင်လူရဲရဲဆိုတော့
ဒါတမတမရမဟုတ်ဘူးလေလူစွမ်းကောင်းပေါ့လူစွမ်းကောင်းဆိုလို့ရှင်ကို့အပြစ်ကိုတယောက်တည်းရဲရင်နဲ့ရင်းဆိုင်ပါလားအခုတော့ဘာမှမဆိုင်တဲ့ရွာတော်ရွာသားတွေကိုသူ့ကြောင့်ခေါ်အစ်စ်ခံတယ်ဟောရွာသားတယောက်တောင်သူ့ကြောင့်မလို့တေသွားရပြီလေမတွေ့ဘူးလားဒါလူစွမ်းကောင်းလားဟုတ်ပါတယ်တေသွားတဲ့လူကကမုန်းသူကတကြီးလက်ထဲတနက်ကဝင်လူမှာတော့ပြစ်သက်ခံရမှာပေါ့ပြီးတော့လူစွမ်းကောင်းဆိုတာကအချိန်မတန်သေးပဲနဲ့ဘယ်ထွက်တွေ့လို့ဖြစ်ပါမလဲကဲပါတာရဲ့အဲ့ဒါတွေပြောမနေပါနဲ့တော့တော်ကြအတန်ကြောင့်ဖားတည်နေပါအောင်မေတင်းလဲတင်းပါစေအမေပလိတ်ကိုတော်လာတဲ့လူစွမ်းကောင်းမလို့ချီးကျူးတင်ချီးကျူးရမှာပဲအမေအေးဖားတူလို့ခယုခုံခယုပဲဒုက္ခများရမှာမှတ်လားအခုတော့ခယုဒုက္ခမများခင်ရွာသားတွေကတော့ဒုက္ခများနေရပြီအေးရွာသားတွေကိုနှိပ်စက်တဲ့အတွက်အဲ့ဒီကန်ကြီးနောင်လူစွမ်းကောင်းကပလိတ်တွေကိုထပ်ပြီးဒုက္ခပေးလိမ့်ဦးမယ်လို့ကိုကြီးတော့ထင်တယ်ညီမလေးကတော့မထင်ပါဘူးသူ့အပြစ်ကိုသူဝင်မခံရလို့ပုန်းနေတဲ့လူကိုများဟဲ့ဟဲ့သမီးတော်ကြပါတော့ဟဲ့နင်တို့မောင်တော်မရတယ်ဒီမှာနင်ပြောတဲ့အတန်ကိုအဲ့လူစွမ်းကောင်းကကြားသွားရင်နင့်ကိုလာပြီးတော့တတ်နေုံမယ်ဟောအမေကလေဒီမှာအမေသမီးကြောင့်အမေမသိဘူးလားအဖေတင်ပေးထားတဲ့တိုင်းပြည်ကနေတစ်ချက်တည်းတွေ့သွားမှာပေါ့ဟုတ်ပါပြီဟုတ်ပါပြီနော်ဒီတသက်ငါညမလေးအဲ့ဒီလူစွမ်းကောင်းနဲ့ကြုံမှုပါစေလို့ပဲဆုတောင်းအောင်နော်အကိုကြီးကလေအဲ့လူစွမ်းကောင်းနဲ့တွေ့လို့တော့တပည့်ကိုခံနိုင်အောင်ပါကဲတော်ကြပါတော့ဟဲ့ဒီမောင်တော်မနင်တို့စကနိုင်လူနေတာနဲ့ငါဘိုက်တောင်စားလာပြီဟာမင်းစားမထား။ကိုကြီးညို့သွားရင်ညီမလေးလိုက်မှာနော်။အေးပါအေးပါလိုက်ခဲ့လိုက်ခဲ့လိုက်ခဲ့ကိုကြီးဆောแม่เนี่ยจูนนี่ล่ะแล้วไม่รู้แกมาเลยกูเล่าอย่างตรงนี้มาดิเนี่ยทิ้งนะเนาะฮะฮะฮะทุกข์ว่ะเว้ยกว่าใช่หมองๆวะฮะเนี่ยฮะอโกยเนี่ยแหละย้ายพี่แล้วมองลุโลนัวดิแหละเตยတော့มั้ยอโกยเนี่ยย้วยกูไม่ย้วยอูโหเตชาอ้าใส่พี่แล้วเปลี่ยนโดมาอโกยเนี่ยเฮ้ดิเข้าๆฮะอโกยเนี่ยย้วยกูไม่ย้วยอูเนเน่บาบาแจมองอโกยเนี่ยเออมาดิหึโหกูอีดิดิหน้ามาเตยต้มแม่ลูกตัวขอเลยเนาะမောင်ညောဟောနည်းနည်းမြန်ခဲ့တော့ကိုအေးပါညီမလေးရဲ့အေးပါကိုကိုဘာဖြစ်လို့လဲဟာအကိုကြီးပို့ထီးကြပို့ထီးလို့ညီမလေးအကွေအော်ဟိုဒုက္ခပါပဲအကွေရေဟိုအကွေဘာမှမထိုက်ပါနဲ့အကွေဟမ်ဟောမဒီဟိုဘတော်မွေဆိုးပဲထင်တယ်ညီမလေးဟာဒုက္ခပဲဟိုဘာဖြစ်လဲလို့နှမဟိုဟိုကျမအကွေပိုးထိသွားလို့ကိုကြီးပါအောင်ရှင်ပိုးထိသွားလို့လားဟောအဲ့လောက်ရေစိတ်မပူပါနဲ့ကျုပ်ကဆေးစရာတယောက်ပါတကူပြာခဲဘာမဆိုးရင်းနဲ့တော့ကျုပ်မှာမွေစိတ်ဖြည့်ရဲ့စီပါပါလေဗျာတကူလေလက်ဟိုမှာတက်ပြီးခင်ဗျာခဏနားလိုက်မေယေမေငါဘာလိုက်ပါဖြစ်လာတာတော့စားမဖြစ်လာတာတော့ကိုကြီးပိုးထီလို့မေးရဲ့ပိုးထီလို့ဟာလားဖြစ်မဖြစ်ရလေတာကြီးရဲ့အခုဘာနဲ့နေသေးတော့ဝင်ညလုံးလေးပါရောကြည့်ကောင်းရဲ့လားဆရာလေးပါလေဝင်မပြဘူးလားအဲ့လိုလေစိတ်မူပါနဲ့အမေရဲ့အခုတာနေနေတက်တာနေပါပြီဒီကဆရာလေးကလေတောက်ဆေးတစ်ခွက်တိုက်ထားတယ်အမေဩော်ဒါဆေးဆရာလေးလားဟုတ်ကဲ့တော်လိုက်တာကွယ်ငငယ်ရွယ်နဲ့ဆေးကုနိုင်တာကျေးဇူးအများကြီးတင်ပါတယ်ဟွဒါနဲ့ဆေးဆရာလေးကဘေးရောမှနေတာလေဟင်ဩဟိုကျုပ်က
Nè lè bì xì gù là bìa. Chò à tì tì chà là mì xì bà. Ê là xù lè quê. Đò lì rù ảnh mà bè tè bì đò thí hoa lù nà rì u bè kù bà là. Ê lù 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 rò mà phía tì u bìa. Chò gà tòa dì hành xì tì rì. Hò, hù xì à. Tì nì rò lì, vái phì rù ảnh mà bè nà lì bà là. Chè yì vài chì nì à tì gào nà hù. Hù tì xì à hè. Hù kò chê dù xì yù, chê dù phì yù chì nù Hô, ở đó gì mà chú biết? À, chú cũng chơi thôi. Khi nào xí đây rồi mà? Ồ, mà hoài biểu. Ồ, chú có gì ấy thì không khác gì vậy làm gì? À, không cái gì. Này, bà ông biết? Xe yêu gì à? Chỉ nên tự mình cầm rồi. Bà biết rồi. Bà biết mà lấy xe xe này. Cái gì đang nhau về mà đấy? Ủa, bà lấy đi ở thằng nhà đại lộ. Chú hai này mà lấy, bà lấy đi chỉ xong này à? Ông muốn lúc biểu mày biểu. Đâm nhau một bao ubi à, lưu xoang ngang mà. Ê bà quế, mấy bia này lưu xoang ngang mày thả lại bà đó. Cái xí tao làm nó. Dạ. Sao vậy? Tay. Dạ. Xí xí lại bị mau bỏ, ngã hụt chả rồi đấy. Ờ, không có mấy. Nè, xí à, im một thôi. Là cho tôi bị mày. Ờ. Dạ. Sia, chết đâu chưa gan đi, yêu biết được luôn, biết đâu ra vậy. Sia, anh xóa này nhá. Anh lù xin yêu, Sia, bà lù, có sát ra này nhé. Chết nó sát ra này, Siri, cho ông khmer đi luôn chuyện lăn đòn lên mày vậy. Hừ, hổ đấy. Chú sát ra này, Siri, anh luôn, Siri đi vậy. Bia. Sia. Sẽ biểu là quái biểu nam sinh. Ừ. Quái biểu nam sinh thì quái biểu được khu mê mê nó. Quái biểu sư sư lưu sinh bà nè thuyền này. Ừ. Anh nè thuyền này lý xe ai? Ai lưu bè quái biểu ấy. Ai có cô nhu y à mùi dây mì thả lý. Ai đó. Ai mùi dây đẹp biến này xây này tù biến mì cú à là. Hà. Ai có gì anh nói xe à? Mà anh hóa bà nè bia. Châu đô miền Bắc yêu anh lấy đi à lẽ, anh xin anh này về ở chung nhé. Hổ, xe hà đi, nè lấy bi xe cũ đi rồi, châu đô này bù bây giờ, hổ đúng là biết rồi đó, hả? Anh lấy một bao bia, châu đô đi là vào rồi, không nhớ được cái tên này mà. Châu đô này nghe mà lấy, số gà phi này lùi nhà ai bảo nhỉ? Hả? Sao, hổ phải gà phi này chả lấy? À, nhà yêu cái gì đó bia. Chú đâu này mà, anh à, chú đây miền Nam này, miền Hải Bắc này. Anh nghe lời đi cả, chú đâu miền Nam luôn nhiều chuyện như hiện tại bị bị rồi. Anh à, xíu đấy, xíu cái liu, ấy chính chú. Bị rồi, tôi đâu lần nào xíu đấy, xíu bị thắt chú rồi. Tôi đâu ấy xíu đấy, chú thấy đi vào cùng bố. Em ấy anh này mà bị đi không? Không biết ông xin là gì. Châu trụ miền Nam lưu miêu liu, nên xem này để thêm mà. Cái đánh chỉ gì mà rồi vậy? Hừ, anh lấy lưu miêu bao bao rồi. Xây trận này để miền Nam lưu miêu liu bị mù là. Thôi được xia, thôi được. À cụ, bắt lấy đi, tự chỉ đi à. Chân nó đâu miền Nam lưu miêu như vậy vậy? Thôi được vậy. Ờ, đàn anh xia. Ồ, cô đó nằm ở dưới nhà đi. Cái gì nào lù xoá ngon hồ? Sẽ ăn ở nhà, bà lù miền này. Châu miền biểu anh nói bia. Cái gì nào lù xoá ngon hồ? Tu này là lọc. Nè chế, anh nghe lấy điều đó là nền lúc bà châu trẻ này. Hả? Bà ấy biểu anh lù miền mà. Tu chàng tu đó bà ấy đốc khai hào nền lúc bà miền này. Anh lù đó bà ấy hô bằng lại bà ấy biểu anh. Em nhớ con mua ở trước của đó. Lưu nế dư ở trong các khả mà. Ừ, hồi lại không mà bà lì. Mấy phía bà lại tên nám lì bà. Cô thì nhau biểu lại mẹ bà. Anh lưu về xe ấy. Cho nó mọt mà nèo gà lì. Anh kia xin này bất tập bí dụ. Mẹ đang có nhìn cổng xin này à là. Xe à,
ကန်ညောင်လူစားကောင်နဲ့ပတ်သက်ပြီးတော့အကြောင်းလေးတွေညာသိရင်သူ့နေပါရှင်းပြလိုက်ပါဦးဆရာနော်ကျုပ်လည်းအဲ့လိုတော့မသိဘူးဗျဒါပေမဲ့တကယ်လို့များကန်ညောင်လူစားကောင်နဲ့ကျုပ်နဲ့ရေစက်စုံခဲ့မယ်ဆိုရင်တော့ဝိုင်းဖြူရဲ့ရှင်နဲ့ခန်းသားချက်ကိုကျုပ်သူ့ကိုပြောပြလိုက်ပါမယ်ဟုတ်ကဲ့ပါဆရာညီလေးနဲ့နေပြီဆိုတော့ကိုကြီးနဲ့ဆရာတို့ นายอยู่จ๋าเลยไว้ผู้เลยตายจ๋าเลยนะอ๋อโอเคใจน้องสวยเลยจนเราเองก็ตะกาไม่ใช่ทําไม่ใช่วินถั่วก้อนน่ะนี่พอป่ะเลยซี้เสียเลยโหซี้เสียเลยมันเนี่ยอโซยี้เปลี่ยนมั้ยสรุปเลยโดเล้โกดันกางยีสีดําเลยโทรดาแล้วล้างสายซะเอาถ้าเล่นอยู่ตัวเนาะอ๋อโอเคป่ะเราเลยเจื้อตุบาเลยเปียเสีย ไว้พี่กูไรโทรได้ป่ะลิละส่งไปไล่มั้ยเนาะอ๋อเอ้าจุ๊ดแต่ไม่รู้ป่าวเปียอกลงเปลี่ยนแม้งกုံมีอ๋อไม่ห่อตาเว้ยเสียเอ้ยจนน้องจะมาลิสิชั้นตาวรู้ป่าวหาดิโหละขันไปบ่เนาะโอเคจุ๊ดเลยเฉยไม่ชื่อหรอกกูเปียจุ๊ดพ่นพี่จ๋าเสียไม่มีอะไรทําหรอกโอเคป่ะเปีย เอาเลยแหละอารมณ์ไม่ใช่อาการไม่ใช่ฉิดีกองต้านชะดุโลผิดนี่ดีดอดีตองนั้นมาบดุเบวว่าแม้ไม่ตีจักกองไล่ไปชะอันนี้อะไรกว่าหอกบ่าเลยเปียจนเราอภิเษกก็เลยเบ้อ่วนนึกค้านดุโลผิดนี่ฮอดเลยพี่โอ้อะคู่เฉิงแล้วสู้ยาซวยอ่มเป็นตะหยอดตะจี้มากางๆแน่นี่แล้วสู้จุ๊ดตัวตอได้ล้างช่องเนี่ยฮอดเลยโหดีโลบ่าล่ะซาจิงซาจิงนี่โลแหละเอซีนี่โลอย่าอ๋อโหหน้านี่หนีไล่บ่าล่ะโหญ่นี่ตะจี้เปลี่ยนออกแต่คา
ောက်哎呀没没住嘞路上刚说没了好吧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 当然嘛，对了，路盘没了，下周没修，不啊，没老板的呗，就那当妈妈的呗，没老板的，啊，怎么样嘞？交地板的呗，怎么样？交到老板那有啊？没有了，恐怕有啊的，怎么样？表弄了，就那毛东的，怎么样？地板的？哎呀，打的表没那个，我说张文亚老老话了个，拍过我，啊，没老板的呗，啊，快，我跑。廖磊，再有再。廖磊，你给我来，我来，快点。三姐，我往里边，来你往里边。好，好嘛。哎呀，往里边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 。哎呀。
跑嘞！跑嘞！我这老爽，老得了，哈！哎呀，叫过来！慢慢叫来哟！你赶紧弄对眼光是有拉了没啦？没保养，没保。哦。我今朝拉了，谁先就拉了吧，别。哦，没办法，路累你那么快来。今朝没累也保养。哎呀！慢慢叫来！你赶紧弄对眼光是有拉了没啦？哎呀，走！没保养。今朝看伢子我们累也忘，今朝谁家就拉了旁边，没有过程的累你都不回来哟。包围，这不都是为钱没原价？来的恩呀，恩你他妈给路线嘞！我不呀，直接都快要不赢恩你啊！你怎么？看明天多少个把拉路了？我明天没讲路，赶紧弄药啊，谁是阿西嘛？谁有比的多了那一片拉了？阿拉我不来的呀！我赶紧弄毒药讲嘞，三段系列手臂，我完全落了呗！我还没有前面谁带进来呢？怕么看咯？都罗阿哥完全没脱进来咯！那你要来啦？跟你讲，阿姑，看伢巴萨龙嘛嘞？哼，有变没哩？没有这些多带嘛变嘛？哈 ，Hello， 阿公呢？陪你阿弟要话，看伢好地多变咯。看伢这安尼样子的，要变弄个皮肤变。我得地干嘛地哟？没有，前面谁带不对？要么变没哩，阿变阿没。高明点，走过来，看伢都抓腿的来不没？啊，这都点来等你啊！你们家的龙王吧？啊，到位到位，一个阿龙比龙王的，一个比龙王比说，旁边路阿爸的，嗯，旁边路阿里的说，叫嘛的鸡了阿娜了，阿姆拉玩的亚宗明，亚宗明路阿到，就那庙里面标的钱，不用多阿标嘛，龙亚宗明，哎呀。就那边呢，哦，那几路叫嘛，标着这里边不行了，标着这，标着，哈里耶，是的，哎，路，就那这边掉过来，他哈他一样掉来的，别都刚刚来干来的，都拉回去，有牙都没有，牙漂皮开了没呢？啊，这几呀，这几呀修的不呀，要加进就快八六万嘛喽，这几呀，嗯，哦哦，好，我包了，好来，他们牙都没。这侬有啥的嘛嘞？我没有弄过呀。哎呀，奶奶，我连不，我没修呀。哎呀，得去看的，修都不变嘛。啊，看看嘞，都都苦，都难。哎呀，得也也钱嘛，啊。啊，好着呢。那个，嘿嘿，哎，老来吧。见到就是他几方。啊，就是他，就是他来，就是他。子杰，哎，子杰，我们都忘记了。我。今天我来的亚洲欧美开那单，都也看我当年没下那些钱嘛，
မတင်ငါလူတယောက်တွေ့တယ်အဲ့ချိန်မှာကျွန်တော်စစ်စင်းနေတော့အချိန်မှာလူတယောက်ရောက်လာပြီကျွန်တော်တို့တိုက်ခိုက်သွားတာပဲစာချင်းမောင်မေးဘာလုပ်နေလဲဟမ်မဖမ်းဘူးလားဟုတ်ကျွန်တော်မျိုးကြီးလည်းဖမ်းပါရရဆုံးမင်းဒါပေမဲ့ဒီကောင်ကလူမကနဲ့တမျှဆွမ်းတဲ့လူတယောက်ပါဟာဒါဆိုဟိုကန်းရောင်ကြီးကဟုတ်ဟိုအနေဝတ်ဆောင်တော့ဝင့်မထားဘူးတတိဟုတ်ကျွန်တော်အထင်ပြောရင်စစ်ဆရာဥထုံးမရဲ့သားတက်ခင်တော့တူတယ်ဟာတက်ခင်မဟုတ်တာရှောက်မစွမ်းနဲ့ကွာတက်ခင်လို့သားပါသေပြီးမဟုတ်တာကွာသူသူတို့တော်တူရဲ့တကြီးကျွန်တော်အထင်ရတော့ဒီကောင်ကတာမန်လူတယောက်တော့မဖြစ်နိုင်အင်မတန်မှစွမ်းရည်ပြေဝါလူတယောက်ဖြစ်တယ်အာကွာဒီသူရဲ့ကောင်တောက်တော့နေအလုပ်ကြီးတော်တော်ဆုံနေတဲ့ဂျိုင်းမှာနောက်ထပ်သူရဲ့ကောင်ပေါ်လာရင်လေဟဲ့အောင်ငါကောင်ဆင်းနေမှာကွာတကြီးဘယ်လိုလုပ်လို့ဟုတ်ပါတယ်ဟုတ်ပါတယ်ဟိုဟိုမင်းတို့မတင်ငါလို့ဖမ်းရတယ်ဆိုစစ်ဆေးတယ်ဆိုလူလေအာလက်ပံလားရွာငထုံးပါဟာဒါဆိုမယ်အဲ့အဲ့ငါထုံးကိုသွားဖမ်းပြီးတော့စစ်စစ်မယ်ဆိုရင်အမှုမှန်ပေါ်မှာပါဗျာသွားပါဟန်ကြီးဟန်ကြီးနေခဲ့တော့ကိုရုဇွာနာရောက်အခုသွားတော့အခုတရားရတော့လို့ဖြစ်ပါမလားဗျာအော်ကျွန်တော်စိတ်မချဘူးအကျုပ်ပါလိုက်ခဲ့မလားဟာမလိုက်နဲ့မလိုက်နဲ့ဟိုအခုပြဿနာရှင်းလို့ရတယ်ငါကြီးပြဿနာရှင်းလို့မရဘူးသူတို့တော်တော်အထိတ်နာရတာနော်ကဲအားစလေဟုတ်ပြီဗျာခင်ဗျသွားကျောက်ခမရအောင်နေမြူတဲ့ခြေတွေထိုင်ပါတခုပြလို့ကြီးကျောက်ရှင်ပြန်ပြေးလာခင်နော်အေးအဲ့ဆိုဟိုသွားတယ်သွားတယ်ဘောလုံးဘောလုံးဘောလုံးဟေးခမရဘယ်လိုလျှောက်သွားနေရလဲညာဘလို့မင်းတော့မတရားရည်နဲ့မင်းဘာဖြစ်လာလဲ။အေးဟိုဟိုလေးကန်းကြီးနှောင်ရွာမှာလေ။ဟိုငါ့အမေအတွက်ဆေးဆရာချင်းမှာဆေးသွားယူတာ။အပြန်ပါဗျာ။ပလိတ်တရားလေကန်းကြီးနှောင်ကသူ့ရဲကောင်းနဲ့အဆက်အသွယ်ရှိတယ်ဆိုပြီး။ဟိုစစ်လာစီလာလုံနေလို့နောက်ကျနေတာ။ငါသွားတော့မနော်။ကုရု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 ဟိုခမရအိမ်ကိုမသွားပါနဲ့တော့ဗျာ။ဘာဖြစ်လို့လဲ။ငါ့အမေကတော်တော်အသေးအံဖြစ်နေတာလေကွာ။ဒီမှာဆေးရလာပြီကွာ။ခမည်းယူလာတဲ့ဆေးကိုခမည်းအမိတောက်နိုင်တော့မဟုတ်ပါဘူး။အရှင်မြဆုံးပြီဗျ။အမိဆုံးပြီ။ဟုတ်လား။ဟုတ်လို့လားကွာ။ငါအမိဆုံးတာဟုတ်လို့လား။ဟုတ်လို့လားဗျာ။ကျွန်တော်အမိဆုံးတာဟုတ်ရဲ့လားဗျာ။ဟုတ်တယ်တော့ရဲ့။ဟုတ်တယ်။ကျွန်တော်တို့လည်းအရှင်မြဆုံးပြီဆိုတော့ကြားလို့အိမ်မှာသွားပြီးတရေမေးတဲ့အချိန်မှာဟိုပလိတ်နဲ့တကြီးတို့ရောက်လာပြီးတော့ကျုပ်တို့နောက်ထုတ်လို့အခုပြန်လာခဲ့ရတာဗျာဟုတ်တယ်ပလိတ်တရားမင်းကိုလာဖမ်းတာထင်တယ်ခေါင်းကြီးဟာဒါဆိုရင်ငါဘယ်လိုလုပ်ရမလဲငါဘယ်လိုလုပ်ရမလဲဘောက်ကိုကြံလေးပါလိပေးကြပါဦးဗျာကြံလေးပါလိပေးကြပါဦးဘာလုပ်ရမလဲကိုထွန်းအခုချိန်ကြမှာတော့ခင်ဗျာရှောင်နေတာပဲကောင်းလိမ့်မယ်ထင်တယ်ဟုတ်တယ်ကွာမင်းရှောင်နေတာကောင်းတယ်ခုနကငါတို့မတင်ငါတို့ဆိုပြီးတော့ခေါ်ပြီးစေလားစေလားလို့တာတွေ့ရောကမုန်းလုံးသေးပါလေဒီကောင်နဲ့မယိုင်းလိုက်လိုက်ကို့အမလည်းဘာအပြစ်မှမရှိဘဲနဲ့ကို့အမရဲ့နောက်ဆုံးအချိန်ကိုတော့အမေရဲ့မျက်နှာကိုကြည့်ခွင့်မရဟုတ်လားဟုတ်ငါဒီကောင်တွေကိုမကျေနပ်ဘူးဒီကောင်တွေကိုငါတတ်ရမှကျေနပ်မယ်ဒီကောင်တွေကိုငါတတ်မှကျေနပ်မယ်ငါဒီကောင်တွေကိုလုံးဝမကျေနပ်ဘူးခွာဟာအဲ့လိုခမည်းသူတို့ကိုတတ်ဖို့ဆိုတာခမည်းမှာဘာလက်နက်ရှိလို့လဲသူတို့မှာလက်နက်နေတယ်ဗျလက်နက်ရှိရှိမရှိရှိအဲ့ဒီကောင်လေးတယောက်လောက်ကိုတက်ရရင်ငါကျေနပ်ပြီငါကျေနပ်တယ်ခမရတကယ်ပြောနေတာတကယ်ပြောနေကြဘူးခမရအဲ့လောက်လေးစိတ်သက်ပြင်းထန်နေခမရတော်လိုင်းရဲ့ဝင်လာဟမ်တော်လိုင်းတော်လိုင်းအဲ့တော်လိုင်းအဖွဲ့ကဘာမှလဲငါဝင်မယ်ငါဝင်မယ်တန်းနဲ့နေပါဦးငါညာဘယ်သူလဲတော်နိုင်ရေးသမားလားခမရကတော်နိုင်ရေးရဲ့ဝင်မှုဆုံးဖြတ်ပြီးပြီဆိုရင်တော့ကျုပ်ဘဝရဲ့အကြောင်းခမရကိုပြောပြရမှာပေါ့ဘာလို့တိုင်းရင်စီးပညာ
ဟိုးဘိုးစင်ပေါင်းဆက်တဲ့ကရှိခဲ့တဲ့အစွမ်းထက်တဲ့ပညာရည်တွေပဲဒါပေမဲ့တချို့စီးစရာတွေကဆရာသားချံပြီးတော့သင်ပေးခဲ့မှုကြောင့်တချို့စီးပညာရည်တွေဆိုရင်အခုချိန်မှာတင်မြုပ်ပြက်ွယ်လူကြီးပါရှိကုန်တာဒါပေမဲ့အဖတ်တတ်ထားတဲ့စီးပညာရည်တွေကိုငါသားကိုမချင်းမချမ်းပဲအားလုံးတော့တင်ပြီးမှငါသားဆရာဝတ္တရား၅ပါးဆိုတာရှိတယ်ငါသားရဲ့အတလဲတဲ့ပဲ့ပင်ဆုံးမှသိပ္ပမချမ်းဘေးရန်စီးရတင့်အပ်ဖို့ဆရာလို့ကြည့်ဖို့ငါပြားတယ်အဲ့ဒီမှာသိပ္ပမချမ်းဆိုတာကိုတတ်ထားတဲ့ပညာရည်တွေကိုမချင်းမချမ်းပဲတတ်အောင်သင်ပေးရတယ်အဲတင့်ရအပ်ဖို့ဆိုတာကိုတတတဲ့ပညာရကုံဆုံးသွားပြီဆိုရင်အဲကိုတဲ့တတ်တဲ့တော်တဲ့တင့်တော်တဲ့ဆရာတွေရှိမှာအပ်ပြရတယ်စားရဲ့အဲ့ဒါဆရာတို့ရဲ့ကျင့်ဝတ်ပဲငါသားတို့ဒီနေ့သင်ပေးမဲ့ပညာရကအယူကျူတာတို့အစစ်မဲ့ရောင်တာတို့တန်ကြီးတဲ့တန်ကြီးစိတ်ဖော်နေတယ်လိုအပ်တဲ့ပစ္စည်းတွေကတော့တယင်းကြီးမြက်တောလျှောက်မြက်ဝင်းဦးမြင့်နွယ်လောင်ကြောက်ကွဲမြင့်တဟတ်တကိုင်းရင်းနနွင်းမိတ်တလင်ကျွေးဦးလိုဖြစ်တယ်ကွာအဲ့စီတွေအားလုံးပေါင်းပြီးတော့ညက်အောင်ထောင်းပြရတယ်အထောင်းပြတာနဲ့မိတော့အရင်နဲ့စိန်ပြရတယ်ငါသားဟုတ်ကဲ့ကဲ့ကဲ့ဒီနေ့ငါသားကိုသင်ပေးဖို့အတွက်အဲ့စီမြစ်တွေတွားရတယ်အာဟုတ်ကဲ့ဟာဟေ့တားရှာတဲ့ထဲမှာလေကျန်တဲ့ဆေးပြေတော်ရှိတယ်ဖေ။ဟုတ်ဝင်းဦးမြင့်ကမရှိဘူး။အဲ့ဝင်းဦးမြင့်မပါလို့မပြီးဘူးငါသားရ။တကယ်မရှိလားဖေ။အဲ့ဒါဘယ်လိုလုပ်မလဲ။ဟာတော်ရဲသွားပြီးတော့တူးရမှာပေါ့ငါသား။အဲ့ဝင်းဦးမြင့်ကအယူကျတဲ့နေမှာအရန်ဆေးပဲဝင်တာငါသားကြီး။ဟောဖေဒီလိုလုပ်ပါလား။ကျန်တဲ့ဟာတွေကိုသားအရင်ထောင်းနာမယ်လေ။အဲ့ဒါကိုနောက်နေ့မှသွားရှာပြီးတော့သားထောင်းပြီးတော့แทบไม่อยากล่ะไม่อยากงาซาไอ้ซีเมนต์โดอารมณ์ปองมีจีญแห่งท้องบี้มามีดอกอเย็นเนี่ยปลิ้นเนี่ยโหแท้อพ้องลงปิดท่างาซาเอาสิไม่รู้ลงเนาะอกูตั้วดูมาบ่งาซาหาพี่อ่ะแลเฉยๆแล้วจี้โหเนี่ยซ้อมนี่บีตั้วลงตั้วลงสิตอดได้ยกลงสิโม้ชุบบ่อพี่อ่ะน้องนี่มาดูๆไม่อยากล่ะไม่อยากงาซาเอดีนี่ปี้ไหนเนี่ยอลุกูมะแน่ผ่านมาชุบอ่ะกองซุงแกပြောနေကြပါငါသားแกတော်တယ်သွားတူးကြလာလာလာသာဟေးအိုးနေဝင်တော့မကြသေးဘူးကိုကတန်းချုပ်တာဟုတ်တယ်ကိုကဆိုင်းဝါးစီရောက်လာပြီဆိုတော့နေတာအတူညတာရှိတာပဲဘာလဲမောင်းလာပြီဆိုတော့ဒါသေးကြောင်မကြောက်ပါဘူးခဲ့လေ။အေးမကြောက်ပါနဲ့ငါသား။တရေဆိုတာလူသေးမှဖြစ်တာ။အေးတကယ်ကြောက်အောင်မှာလူရုံမှာလူကြောက်အောင်မှာငါသား။တရေစီဆိုတကယ်ရှိလာရင်အေးပဲ။အေးရှိတယ်လို့ပြောအောင်မှာပေါ့ငါသား။အဘတို့မေတ္တာပို့အမြတ်တမ်းပြီးဝေးတာလား။မြင်အမမြင်လှဲ့အများစွာသတ္တဝါလို့ဆိုတာ။မမြင်ရတဲ့ဘုရားလောကဆိုတာရှိနေတာပါဟုတ်အဖောက်ကျုပ်ကမသိလို့မေးရတော့ဟာလေစုံးမှုကဝေတို့ကရှိလားမီယိုဖလာရတော့ယုံကြည်မှုကြတာပါလားအဖောက်အခုအသက်ရွယ်ထူးရောက်တာတခါမှမတွေ့ဘူးမချုပ်ဘူးလားဘာလဲသာဟုတ်ကဲ့နှလုံးရေးရင်းနှလုံးကဟုတ်တယ်သာတော့ကောင်းတော့မသိဘူးနင်းလည်းပါပါ6လေးပါဟာဟေး तू ကပြေးလည်းမပြေးဘူးဗျာကျင်းသာသာ
ไอ้ นี่เอา ตั้วจี้จ้ะ มันก็บ่ได้เว้ยบ่าวมันแลบ่ติดไปจ้องเสียอยู่งาตาแหละกว่าจုံลงบ่ฮู้ซูซาใช่ป่ะย่างอยู่ว่ะแหละงาซาตั้วจี้เอาล่ะถ้าทําไม่ได้ที่ที่ลง那咋？叫我们先过，叫我们先。咩？叫我们是熬不了来的。叫我们先啊，你们等下把呗。啊，算了，你们听着。嗯。阿姑，你讲你又变样假了。你那龙啊，阿姑的在心里怎么没那啥？你把地吧。哈？哈？ 好了，老弟，我这里都面龙啊，脸龙呗。啊，明天嘛，算了，你。哎，阿爸，大伙一样嘛，先别呗。呀，阿爸，大家。我俩讲表阿妹说，你表姨都大讲呢，阿表姨表奶奶讲，没啥比妈呀嘛。啥路嘞？你咋不叫阿表？ 没有，没有，看表。那都在叫你了，楼我没听见。那都没叫呗，谁对的？那都正在找，不会假的。你咋才来表？等你，过过过，今年我回来呀嘛，那没有的。没表，你搞这个不会没完了，不会没。你有家里没路啊？你后来谁家嘛没有？那后来谁家家找我们？赶快搞！这是路啊。 刚才那表，那怪嘛，哎，他不能还，俺娘一呗，对吧？现在刚好不留表来着嘞，你们看俺老刘，俺这这样，俺这样，哎呀！哎呀，我的妈，我的妈，我的妈！哎呀，我的妈，我的妈，我的妈！你过年没跟你说俺没爹，爹了，爹没跟你妈，有事嘞。 咋的的阿妹？妈妈那对阿当呢？阿表我伊啥嘛？他看嘛不差不啦。表呢？啥伊啥他嘞？俺不好过，伊啥下嘞？俺路还在嘞。对阿他呀，在。可以，伊啥下呢？喏，他爸没说一把下呢，我不。 你那么你倒霉！你怎么了？你妈没闹，对老子的，心里没气的，谁故意的？你们咋整？带着你们了？你这么无，别怪你了，我无。 今夜的面个，今晚的闹不包闹。别，哦，哎，面老硬老，大包我快给我拆麻了呗。好点啊，咱，阿爸，你来呀，这老表啊，叫面线呢，熬面软呀，俺咱路上我撇撇。啊，撇嘞。 走路俺也没路吧，五遍。啊，阿飞，阿飞啊，到那一步呢是在县里，比如阿飞在外来回来呀。阿飞在吧啦？阿飞不比俺娘娘嘞？阿爸在这边嘞，这边呢路没有断，算算的嘛，上月家回收呀。阿爸在俺家不比上月那边天路。 阿爸送片来着，哎，大妹，我咋过桥都没动啊？谁叫阿爸？这过桥都不让我们动吗？哎，老公，阿爸，阿姑老么了？你奶奶？
ဒီနေ့တော့မဟုတ်ပါဘူးသာလက်ခတ်တာယာတွေစုံတဲ့နေ့စေးပေါက်ခတဲ့ညတညလူတွေမသိတဲ့တနေ့မှာတွားပြီးကတော့ဝဲပြီးပြီးတော့ကြာကြာနာနာစီရင်ရမှာသာအောင်မီကွာအောင်မီအောင်မီအောင်မီရတာကြီးအောင်မီကွာအခုဆိုရင်ကြောင်မျက်ရှင်မောင်တက်ခင်ဖြစ်သွားပြီအဘတို့ကန်ညီတော်ရွာမှာတံပန်းတွင်မဲ့သူရဲကောင်းတယောက်ပေါ်လာပြီကွာကိုချွန်းပါရဲ့သားကြောင်မျက်ရှင်အောင်လာတယ်ဟုတ်လားဟုတ်တယ်ဗျအင်မတန်အောင်မှအစွမ်းထက်သားဆိုတော့ကျုပ်တို့တော်လိုင်းရဲ့အတွက်အင်းအားတရပဲပေါ့ဗျာ။ဒါနဲ့ကိုသမတ်တော်ဘာလို့ခေါ်လာတာလဲ။ခေါ်လာမလို့ပဲဗျာ။ရွာဦးဖုံးကြောင့်အလူအတွက်အမိန့်များရှိလို့ဆိုပြီးသူတငရဲ့လာခေါ်သွားတယ်ဗျာ။ကဲသွားကြ။ကဲသွားမယ这些沟通爸爸妈妈好的许多人不是他们要求的原来要请你表保啊高马的面阿龙请你高马的面空豆的要慢慢压了空豆的阿龙比上家的面啊比上来的阿龙对了就能用压的赛路比上来吧哦高马的但是他们都看你要请你啊အားလုံးကောင်းပါလေတပုံတို့အားလုံးကောင်းပါလေမေမွင်းအင်ပါယာကြီးအောင်ပါအားလုံးကအေးစင်းနဲ့ရိုးသားလုတ်ကင်ဆက်တော့နေကြပါလေကောင်းပါလေဒါကြောင့်လည်းတကြီးရာလူကမြင်နေတာဟုတ်ပါဟာအော်တခုခမည်းသတိပေးအောင်မယ်โอเคတောင်းတဲ့သမားအရေးခင်းတော့ကခမည်းနေမြတ်တပုံအများဆုံးထွက်တဲ့နေမြတ်ဆိုတော့အဲ့တော့ခမည်းသတိထားပါမယ်နော်အားစိတ်ကြပါခမည်းအားစိတ်ကြပါစိတ်ကြပါဟိုဟိုရာစုမင်းတို့ရယ်လေပလိတ်တဖွဲ့ရန်နေပြီးတော့တေးတေးချီချာအုပ်ချုပ်ထားတဲ့တို့ကြောင့်ดูมาตกตุ้มไม่หลุเยบ่าวครับเนี่ยอ๋อตะนี่ยะซงเมหูยะมะกาเลยไปตุ้มเนาะอ๋อบ่รู้นี่บ่าวโหจู่อะคู่เวทมิซาไปกาตีเลยนะพี่ๆบ่ครับเออดูซุนี่คณะซ้อมเลยบ่าวยาซงหนูเมนูซ้าบ่ด้วยบ่เลยทุซันซ้าลุยาอ๋อสุบิ๊ดโหตะเบ้เนี่ยกูต้อเลยหลุบิ๊ดอเม็ดเป็ดไข่นะบ่าวเนี่ยฮ่ากองเลยตะจี้อ่ะตลอดไล่ตีดาเว้ยนี่บ่าวเปียဒီတစ်ခါကျုပ်အထက်ရရှိနေတွေ့ရင်တကြီးအเจ้าကိုနည်းနည်းအမွန်တင်ပြီးတော့ငွေသားစုလေးပဲရအောင်ပြောပေးဦးမယ်ဗျာဟုတ်ကျေးဇူးတင်တာဗျာဒီကေကိုကျေးဇူးတင်ပါတယ်ငွေသားစုဆိုရမှာဆိုတော့ကျွန်တော်အရန်ပြောသွားမှာပဲခင်ဗျာဟိုတီးရောပါကြီးအတီးရောပါကြီးတကြီးရဘာမှမပူပါနဲ့တကြီးမသိရင်ဒီငွေသားစုရမှာပါကြီးတကြီးဘာဖြစ်လာလို့ဗျာတော်တော်တယ်မှာတော်တယ်မှာတော်တယ်မှာဗာလဲမင်းတို့ကြားတွေ့ခဲ့တာမဟုတ်ဘူးကြားတယ်ဆိုတယ်ဟိုတပုံနေတပုံနေဟာတပုံအကြီးခမည်းတော်တော့ခမည်းနေမှာတပုံမရှိဆိုမဟုတ်ပါဘူးလားဟာဟုတ်ပါတယ်ဟိုတောထဲမှာလေလူငါးယောက်လက်နဲ့ကိုယ်စီနဲ့တွေ့ရတာဟာဒါဆိုတော့ကမင်းရတယ်အကြီးအမိန်နေဆိုဖမ်းရဘောကွာဟာတကြီးရမလွတ်ပါနဲ့ဟိုကျွန်တော်မျိုးအနာတော့မကက်ရဲလို့ပြေးလာတာမဟုတ်တာရှောက်မပြောနဲ့တော့ဟိုတကြီးရကျွန်တော်မလင်ရဲပါဘူးဟိုဒီရွာကလေစစ်စရာဥထုံးမနဲ့စကားပြောနေတာကျွန်တော်ကိုယ်နဲ့ညင်ခဲ့ရတာဟာထွန်းပါနဲ့ဟဲ့လားဟုတ်ပါတယ်ဟေးငါအုပ်ချုပ်တဲ့ယူအားမှာတပုံနဲ့ဆက်ဆိုရစ်ထုံးပါဆွဲကောင်ငါနဲ့တွေ့မယ်ကွာငါနဲ့တွေ့မယ်ဟာ誒ထုံးပါထုံးပါထုံးပါတကြီးတို့ပါမဖိတ်ဖဲရောက်လာတယ်ဆိုတော့အဲကောင်းဆောင်ကောင်းတော့မဖြစ်နိုင်ဟာတိတ်ဟုတ်တာပေါ့မင်းကငါတို့လာဖမ်းတာလာဖမ်းတာဘာပေါ့မှလဲမင်းကငါမသိငါနေရကြားလာပြီကွာငါနိုင်ငံရေးသမားရောင်ဖိုင်အောင်နဲ့မင်းတပုံနေနဲ့ဆက်သွယ်ရှိရမလားဘာတပုံဟာမင်းကမညီမမလုပ်ပါနဲ့ကွာငါတို့မှတက်တည်းထောက်ထားပြည်စုံရှိရဲ့မင်းတပုံနေနဲ့ဆက်သွယ်ရှိရမလားဒီမှာတကြီး
chou do nai nga ma ta bou ma si e ko tai mi ko lu myo tai nga ba la phi nei so ga ni ya o to lan ni la to lan ye ta ba ba si de a na le la di lu sa ga byo da ma yo ta u ta bou ni ne set twe si de si ya te ja de te ja ba le ya twe mwe chou ko dai ha ri myesi ne myin kai da ba phan kwa阿飛 เทียวย่าไม่เจอจอมาไม่อยากได้หรอกกว่าลาบ่พี่ตะจี้ลาบ่พี่อ่ะไม่เจอจอตะบ้องเลยล่ะอ๋อจัดดิอายอายบาเว้จัดมวยได้ไอ้ไหนตะไอ้ตะกองไปอ่ะมั้ยลูกเส้นทาพี่ล่ะอะกูล้อแต่ดาลิเว้จัดลูกดาลิเว้อยู่ล่ะอ๋อเฮ้ยอ่ะเดี๋ยวต้องอ่ะปูเมนเนาะปูเมนเนาะอ่ะอย่าๆเอ้ยปูเด้อเอ้ยกันนี่น้องตะจี้ก็รอตลอดอานาเปี้ยมมาล่ะ ကျွန်တော်မျိုးအာနာပြင်းနေမှာမဟုတ်ပါဘူးဗျာဟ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 ာရရာဆိုမြေဖုန်းတို့ကိုကြောက်မှာဖုန်းတို့ကိုကြောက်မှာအေးဗျာဒါပေမဲ့အဲ့စေးစေးရသေးတော့နားတယ်ဗျာညာဒီကောင်စစ်စေးပြီးတပုံရှိတဲ့စကားကိုဖော်ထုတ်နှိမ်နေနိုင်ခဲ့ရင်ကျုပ်လည်းရလို့တက်မယ်တိတိမကလည်းဖုန်းတို့ကိုကြည့်မယ်အမှန်ပါဗျာအမှန်ပါဗျာဟိုတိုင်းမကိစ္စမရှိပါဘူးတဲ့လွန်လာရထားပြီပဲဒီကောင်นี่မပြေးနိုင်ပါဘူး
Cuma yang kau jenguk buat macam sini sudah sekarang tu cik jauh lah. Oh jauh ada kau macam jauh. Aisyah si ayat tahu kena teritah. Okay, okay nombor tiga ni bang ya. Dah macam kita masih bawa. Jika dia luar malai bah, hilmu ini bah, saya mesti mahu. Haji, ayat ada bahan buat haji. Sesi ada tak kene, tu je tu sabi lor, semua abis ya. Tak kene semua lah. Hodet ji, cina orang ni ada, cina orang ni wami semua ada, lalang dua lor cuma tenen. Aku orang mari, tu ya pun mah, ya dua juga ni. Di kau ni, lawan adu baca buat sesi ni ya, tu tu je lah. Kauan he, kauan he, he, haji. Cungau keliu, nak siapa orang keliu? Tua tu lulu ni cuit tu. Eh lah ni. Yazumi, punu punca mobil. Tak masih dia langsung juga. Ida, di kau pada bawa ni mesti lulu kaya kan nanti. Tuh nak cari gusi lulu bawa gua. Halo, lo tak siapa belum ni dia. Oh, tak siapa dia siapa dia. Mana tu dia? Tiba-tiba,
呀，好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 ，大哥。 大哥，没不留皮了。哎，你话，没看到嘛？在西边嘛，哪路说你的家了哈？哎，你话，我没在那个看到嘛？你不，不留说你皮了嘞？就，就没想安排的。哎，我阿祖没留到我皮皮不？你把啥路没塞过来？就陪我打开的旅游嘛，就表明了啥气派呀？光光光光。 哎，刘，看没有，那都弄不行了。啊，俺们没得那些钱的吧？俺们不都忙不着，谁家谁家？哈，他说俺们呀，赶紧让杜爷搞么？哈，我算了一路听你的，那是得着俺们呀，正面先熬他了呗。你怎么？我跟俺们呀，把事弄了。 这个把伊杀了，你来说咯。这个没啥讲，谁不来的哦？就你这个呢，就真来着，都卡比的呀。这都是伢伢来的，谁卡的呢？烂的的哦。这个皮也没水的，皮的，都烂的嘛的哦。就偷白的。哈，俺爷小了呀，那边俺们偷来的啦，别个。阿姑来哩，说说啊。 没得了，不说多加养你了。阿姑，俺爷呢？对比，小姑娘俺爷偷我们，听嘛，俺爷，俺爷没啥搞的哟。俺爷呢，都包米着，钱忙活背上嘛，俺爷啊，俺爷特别比过哩，怎么什么？怎么什么？这边老乡们都包别啊，就那老婆干吧，钱包钱包都叫我怎么的？ 哈，我哪来的俺家？我哪来的？今天啊，傻逼，赶紧让杜爷搞那苞米，毛脱出来个，都来一包皮皮瓜，都来一包皮皮。哈哈哈哈哈哈！嘿，爷爷，你弄不着没好了。好的哈，都把个腊皮哦拿跑了嘞，啊，我们就跟西天姐那说呢，不用那一撇团哈。嗯，他虽然俺等个今天要着，我让麻烦了，俺没要来表嘞哈。 没个来做啥嘞？哎呦，没弄个，哎，闹比我还嘞，你哦，不知道什么？没，俺要家里有没对在路吧？哎，你在家里对路啊？高高帮来多嘛，就讲没有那对的。嘿，阿哥，嘿，阿哥，我。 我别的不留来啦嘞，我还比如说来啦嘞。啊，没有完全，留那点些路垃圾啊。哈，俺说了行，来就弄，来来来来个。哎呦，来来路没呀？我完全，我哥妈多少点是的嘞。来来吧，阿姑爷，我没呀来哩，阿姑爷在这里呀你啦，那不着，我都老没得小香片你啦，阿姑爷，来几杯吧喏。多少点你们讲了？我呀说，俺说我来几杯没？ 啊，耶！哎，你那来电了，比如嘛，你那个来干嘛呢？耶，这些啊，你给他看嘞，哥，主要完全等个今年，你们家的银行比较麻烦。好啦。好嘞，俺家婆要多来一家家看你。完全嘛，我觉得一家没事的。好嘞，我这个，我这里我再买路没事的嘞。 是啊耶，兰州路线，今朝路哎呦，过水过苗路都不好，他比不开吧？好大嘛，谢谢你耶！啊，看来要东要开，他们啥一面变没呢？哦，他们那么啥都多嘞，就个多些些的了呗。多嘞，你们讲我走路，就不来了。旁边皮大荣，伢子一边路没路没，一边大皮大八块。哦，俺都多嘞，就个苦苦的背给么嘞？ 哎，俺屋这老妈离远嘛哩，旁边土地嘞。哎呀，这你丫头，今朝等个钱够冲啊！哎，赶紧拿路上我那八大爹收了。
ปลิดเดียไล่พันธุ์นี่เปียตุ๊กขะเมียตุ๊กอเมซ้องน่ะเรามาตุ๊กอเมียเม็ดหนองมันมีไล่อ่ะชาวูเปียหอดแต่กูอีดีเนี่ยตวยมาเหรอดิไอ้หลูอ่ะตลอดซูนี่ล่ะฮะญาติมาดิไอ้หลูเปียวรู้ไม่เอาดิหลูซ้องงงอ่ะตุ๊กหลุดตุ๊กหลุดอ่ะไอ้ปลิดเดียล่ะดิจั่วมันไอ้หลูจีมีนี่ไล่ชูนี่จ้ะล่ะเก้บ่าต้าเนี่ยตะมี้รู้เอ้ซี้เสียเลยยกดงยกไข่สิ้นนี่เลยบ่าอ๋อมั้ยตะมี้โอ้ซี้เสียเลยอ่ะตะมี้ซ้ําตัวเราสุดแล้วเลยกูจะเพลิดเพลินตัวตกไล่ไปค่ะแกดอลลี่ดีซี้โอ้มะจี้ซี้อะลงเราตะนี้กูต้องเสร็จตาเนาะนัดตะเจ๋งเอเลตะเจ๋งยาตะเจ๋งครับอีบางาตุยเยดอลลี่อ่ะลิงาตุยเนี่ยทําเนี่ยนะโยคะตะวะหลอกตะตาจ้าญาติมาลีด้วยอกูยี้เนี่ยฉิดตะเลยซะ ดีเปลเลบดีเลยอ่ะยังตะโมจิมาเลยเนาะมาเลยอกูยี้เมตตาบิยุดาเลยสายดีเปลเลบดีอ่ะบ้ามาไม่ผิดหรอกอาจารย์กูชินเนี่ยอ่ะรู้ดิเว้ยตะมาไกษะเนี่ยปัดตะโดเลยตะโดเยอะๆจ๋าเลยเนาะเฮ้ก็ไม่มีดูเลยกัญญีนาตัวเยก้องสาจกเลย มิ่งบ่าทำลูกจ้ะขะมะเสียอลูกันหมดล่ะงาอลูไปบ่วานามาปาวกว่าขะมะอลูด้านวานามาปาวซื่อเหรอเนี่ยปาวลูกดิอ่ะเอาดิไม่บ่าลูกจริงเลยเปียวบ่าลูกจริงจุบบ่าลูกจริงเลยสุดแล้ว ขมยาจุบตุหลูမျိုးนี่เสียมาเตียสู่ก็ได้ชูยิงนี่เยลาที่สิอารมณ์จุบกว่าเลยไม่บ่าวบ่มีไม่บ่าวไม่กว่าจริงๆขมยากันนี่นอนหลูว้างก้องอะเทมาบีไหนสัตว์เลยดูหลูแล้วก็ถ้าอีมันไหนสัตว์อ่ะลุกจบบ่ฮะนี่เนียวพันลุกจบบ่เอ๊ะบ่าวเลยนี่มาหลูมิ้วลุกเลยพี่ทําไมตะลุกซ้าโห เนี่ยมาดีเลิกกว่าสิฮะจะมาหมาวะเนี่ยจะมาคนลบอ่ะนะอะไรไปเจนน่ะปิสิอยู่นี่นูก็มาลงเนี่ยมันตันอู้เลยเนี่ยเนี่ยเลยไปตันน่ะตั้วมาแล้วตีรอบมั้ยเสร็จแล้วจ้องจ้องเนี่ยดีสุดมาเนี่ยโทรอ่ะพี่บ่พี่บ่ ยังมาอยู่เหรอเฮ้ยตาโกเมนกูมาโอ้ยโอ้ยพลังมันดูดิพลังมัน มีนูลงจုံยีดิยันยันอกุโซยดีหลูซ้องกาวงาไอ้หมอตက်ปี้ดะมะไตได้ปี้งาไถ่โกดองมาทุตวาดิเนาะโซยงาโรบะยิงกันจุกไอ้หมอตองตက်ปี้ดะมะไตมาซ้นยาเลยกัวฮอกะบะทะคิงดีหลูซ้องกาวโจนเราละอะเมียนซงพ้ามิหยองโจซานิบาเลยเนาะเต้ลุนซาเลยยาทาบาเลยครับเนี่ยกาวบีไอ้ดีเต้ลุนซาเนี่ยไอ้หลูซ้องกาวอะเมียนซงพ้ามาดามาโม โจ้จะชอบชาบีกุกกุกุซวยโจชาเตยไล่ดอฮอกะบะตะเกง
โอ้เปหลูซวงก้าวมุซูตะซูมะชีดะบาวกะเหมียก้าวมิเอรี่หลูซวงก้าวโออะแตตู่อ๋อหมินจูซะบะบ่ห่อหยังหมินอะแตตู่บีหมั่นเจซูตินไลดาโกตักขินหาโกตักขินหาเจนเราอภเผยยิกขาด้วยตะแกกูอินอาเตียบาเวเปียဟုတ်တယ်ဗျခမ ्या ဖေးဥထုံးပါတာရှိရင်ဘလောက်တောင်ဝမ်းတာကုန်လဲပဲဗျာကြောက်ခုလုံးနေဆိုရင်အဖေဆန္ဒတွေကိုဖြည့်ဆည်းပေးနေအဖေဆန္ဒကိုဖြည့်ဆည်းအောင်နေပဲကမလဲဗျာတတိုင်းတပီလုံးရဲ့ဆန္ဒတွေကိုပါဖြည့်ဆည်းပေးနေတာပါဗျာဟုတ်တယ်ဗျာကိုသက်ခင်ရဲ့လောက်ရက်ကတော့နတ်လူတာရုခေါ်ရမယ်လောက်ရက်ပဲဗျာဟိုခမ ्या ဥစကမှာဘာများလူအပ်တိလဲအဆဆရာပြည့်စုံပါတယ်ဗျာအင်းအားတိတွေလည်းတိုးလာတယ်ဗျာเออเตะโตดาเลยหุบดิฮะฮะถ้าก้าวเลยเปียเจ้าตัวนี่เอ็งอ้ามะโหไม่สักกองโตไต่ท่งไหนมาอ้าหุบดาบ่เนาะหุบดาบ่เฮ้แม่รู้บ่ไม่รู้อะดอกสูเลยเจ้าตัวเปลี่ยนแล้วอ้าหุบแกมาเถอะเชซุเต็มมาเลยล่ะโอเคไปตั้วมั้ยหุบแกมาหุบแกไปเจ้าตั้วมั้ยหุบแกมาเลยครับจานี่เนาะไอ้กว่าคนจอยได้เนี่ยจุ๊ดตัวอยู่อ่ะเปียงมาเลยเนี่ยคู่มาแล้วเนี่ยเอ๊ะรู้แล้วตัวมันกันเนี่ยฮ่าฉินนี่ก้าวเลยกว่างาตะจี้มาลุกๆเนี่ยဟုတ်တယ်ဗျာအခုသူကตะจี้ရဲ့လူယုံဖြစ်လို့ဒါနဲ့မင်းကဒီရွာပါလာလောက်တာလေဟိုမျိုးပါပဲစီတွေကောင်းတယ်ဆိုလို့ရွာနီး60မှာပဲတွေလိုက်ဝယ်တာဗျာဟာငါကြတော့กว่าဒီနေ့ပဲစီတွေမကောင်းလို့ကြတယ်ဟာဘယ်ဟာလာပဲစီတွေကမျိုးမှာအရန်ကောင်းနေတာဟိုကိုတို့ညတို့မှာရှိတယ်ဆိုရင်ပဲတွေကိုအမြန်ရောက်ထုံတော့ဟိုပဲစီကငိန်တာမဟုတ်ဘူးဗျာကျွန်တော်တို့မလေးဒီနေ့ဝယ်ပြီးမနေ့ပြန်မြို့တက်ရောက်มาဗျာ။အော်ဒါဆိုရင်ကျုပ်တို့ရဲ့ပဲတွေတောင်းมาပဲ။ဟိုမြို့မှာအញ្ញံသောင်းရောက်มาဖြစ်မယ်ဗျာ။ဟုတ်ပြီဟုတ်ပြီဒါဟုတ်ပါ။ Okay ကိုနေကြီးဟိုကျွန်တော်ခွင့်ပြုပါဗျာ။ဟာကောင်းပြီကောင်းပြီကောင်းပြီ။ဟုတ်ကောင်းပြီ။ဟုတ်။အဲ့ဒီကျုံတို့အပေါင်းစံမလုပ်ထားပါနဲ့။ဘာဖြစ်လို့လဲဗျာ။ဘာဖြစ်ရမလဲ။အဲ့ကောင်တွေကလေตะจี้ชุบได้ไก่คุยดิบะซะมาอิ่มบ่กาวอ๋อจนงอ่ะแล้วบายแล้วบ่กาวเปียกู้แยกยัวมาหนีว้าได้ลูกสู้รอน้ํามาตุ้ยลงนึกเสร็จได้ตัวบ่าอีบ่าอีบ่าง้ารอป้องนึกบ่ตะมี้มิงลาบ่วยตัวกูน่ะไผ่ตาล่ะหุบเด้ดอลี่เอ๋อโหมะนับบ่าลูกไก่นี่สู้รอวายผู่ลาเก็บบ่ลาเปียวล่ะลามาบ่ตะมี้เอ๋อตะเงินจีนอี้นฉาดิเว้ยฮะมะลาลูกเป๋ผิดป่ะหมอกล่ะฮะเมย์โหมากูอี้เปลี่ยนล่ะดิต้าเมย์น้าตอดะเกษาอสิเมยล่ะฮ่าพี่เอมี่กูอ่ะดิซี้อ่ะทีนาได้ต้องปูจ่าเลยอ่ะอะกูเฉยๆตาตั้วไปปะสันชีอ่ะมามันน่ะจ้ะรู้สิอซ้อยถ่าไปโหมิ้วไอ้เป้ดิปูออกมาอะเมย์อย่าไปฮะอะแล้วสมมุติญีมาเนี่ยมิ้วไม่เล่นอ่ะหรอบ่ฮอกูอยู่น้องนี่มาตั้วบ่ล่ะไม่ผิดหรอกว่ะญีมาเล่เป้ซี้ดิอ่ะกูโหลญีนาหมดบ่ญีมาเล่อืมญีมาเล่อ่ะมะแน่เพียงจ้ะรู้สิยี้มิงลาจองด้วยอลุกกันให้ชื่อดีเด้มิงลาจองพี่มาตั้วบ่ล่ะกูเยမရလို့ပါညီမလေးရဲ့แกๆๆเล่มมาดินอกตะคู่จะมาไล่เนาะเก้ว่ะตะมี้เอ๋ดีตะคราวตะมี้หนีแกไล่อเมเว้ไล่ตั้วไล่มั้ยโหไอ้มาแล้วโลอัดอะไรดิอารมณ์อ่ะเว้ยเอามามะล่ะอเมเว้ไล่แกมั้ยเนาะโอ้อเมอัสสุตาปะสั่นชีพุดตาปะสั่นทอดอยู่แล้วเนาะเอ๊ะๆๆแม่ตะมี้ดะยี้มิงลาจองบ่พอเว้ยซาละละเลยเว้ยแกเนาะเป็นเลงอ่ะตะมี้เอ๋ชื่อไอ้ตาเนี่ยแกเว้ยแกมั้ยเว้ยแกมั้ยมีใจตาเว้ยဟာတာကြီးဟမ်မင်းတို့ဒီဖာဈေးကောင်းတော်တော်မိလိုက်တယ်နော်မင်းတို့အများကြီးညံ့ပါပဲနော်တာအဲ့ဒါအမေအချိန်မီလေးလေမြို့ကိုသွားရောက်နေလို့မြတ်တာအမေရဲ့ဒါကအမေတို့ယူလာမှာကြာတော့ဘာလို့ဈေးတွေကကျနေတာလဲဒါတော့ကုန်တယ်ပွဲစားတွေလက်ခုပေါ်မိရဲ့ဟမ်ဒါနဲ့လေတာသူတို့တက်နိုင်တော့တိုးတိုးကျော်နေပြီအေးပေါ့တာရဲ့အမေတို့များများမြတ်တော်လားများများလှူရတာဟုတ်လားဟုတ်တယ်လေဟုတ်တယ်လေခဲ့လိုက်စားပြောင်းရောဒီလိုစပါးရက်ဆိုင်ကိုပြေးလာဘာလို့နော
妈妈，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 妈
lupa itu, tali itu, lupa itu, hamut tu. Oh ma, boleh tengah ni mana lena juli dia, cuza. จ๋าเลยเปียจนเราจะเอาเนี่ยเอาจ๋าเลยจนเราตามนี้มีโอ้เปยองตัวพี่เปียกูรู้ตะเหมียได้ค้าน่ะเปียใส่ไม่ก้องเลยเปียเย็นน้องอ่ะดีโดได้มาตะเหมียไม่ใช่หรอกเปีย Siapa? Siapa lagi? Dasu, kan ini nak lusa gua. Siapa? Hoba. Cepat tu pergi. Me. Kan ini nak lusa gua semua. ยาเนี่ยเนาะเนี่ยนี่นี่นี่โหจีจนมาบีบเลยเมกันนองเตยก้องเนี่ยเมเสร็จตัวชื่อเลยมาจีอยู่ไม่รู้เกลอเลยฮะง่ามาตะติชื่อเนาะไอ้ตะติอยากรู้ไอ้ดูอ่ะดูจ้องมา
ောက်မေကိုတက်သွားတဲ့ကောင်ဟောအပေါ်ကြီးပြောနေနေရမင်းကလည်းလိုက်ခဲ့မင်းကချီစီစီရရှိတကြီးကြုံမလိုက်ဘူးရောင်ငါအေးဆေးပြောနေနော်မင်းငါနဲ့လိုက်ခဲ့ကြုံမလိုက်ဘူးရောင်တကြီးမိန်ပေးရမင်းငါနဲ့လိုက်ခဲ့မလိုက်ငါပြစ်တယ်မှာနော်မင်းကိုပြစ်ပြစ်ရောင်ငါပြစ်မှာနော်ငါပြစ်မှာနော်အာကျေစောအမေအကွေလူပြန်လာလေကွေတကြီးဘာလို့လုံးလိုက်တာလဲတကြီးရဲ့ငါငါဘာလုံးငါဘာမှမလုပ်ဘူးအကွေကဘာပြင်းရှိလို့လဲလုံးလို့ရတာတကြီးငါလုံးတာမဟုတ်ငါတက်တာမဟုတ်ဘူးငါလုံးတာမဟုတ်ဘူးတကြီးပြန်လာလို့ကူလို့ပြန်လာပါတကြီးအကွေတကြီးတော့အကွေအကွေအကွေဘာလို့ပြန်လာလဲကိုကြီးရဲ့ဘာလို့ပြန်လာလဲအကွေတကြီးအမေရောမန်阿妹 saw me. 鬼路怎么样的阿妹阿妹我一定怎么样的阿妹阿妹我一定怎么样的阿妹看你呢看你呢路上啊路看你啊看你啊路上啊ဦးလေးပြောမယ့်စကားကိုငါတို့မိုက်သေးချနားထောင်ပါကိုယ်ပြောမှမားတယ်မှန်တယ်ကိုဆုံးဖြတ်ပါမင်းညာဦးလေးတို့လာတယ်ဆိုတာမောင်ညုံကြီးကိုဖမ်းဖို့မဟုတ်ပါဘူးကိုယ်ဟိုမောင်ညုံကြီးကိုမင်းများစရာရှိကိုလာမိတာပါဦးလေးမေးလို့မရနဲ့ပဲအကိုကြီးကိုဦးလေးပြစ်တတ်လိုက်တာမလားအာမဟုတ်ပါဘူးမဟုတ်ပါဘူးမောင်ညိုကြီးကိုတက်ပလိုက်လို့ရှင်ကန်ကြီးနောင်သူရဲကောင်းရဲ့သတင်းစာနာဘယ်ရတော့မှာလဲဦးလေးမတက်ချင်ပါဘူးဘာလို့တက်ရမှာရောနော်ဟိုတကယ်တော့ဦးလေးကသူ့ကိုမေးဖို့လာတာသူကနေပြီးတော့ဦးလေးလိုက်ခဲ့တော့မလိုက်ဘူးတဲ့အတင်းကြီးနေရတယ်ဦးလေးကနေချင်းချောက်တယ်နေတယ်မင်းကငါပြစ်ထလိုက်မှာလို့ပြောလိုက်တာအဲ့တော့ तू ကဘာပြောရလဲတနက်ကြီးကိုစောက်ခဲ့တယ်လားတူမကြီးရဲ့အဲ့ချိန်မှာဦးလေးတနက်မောင်းကလည်းဖြုတ်သူလိုဖြစ်သွားတယ်သူ့မှန်သွားတာတကယ်တော့ငါတူမကြီးရဲ့ကန်ကြီးနောင်သူရဲကောင်းနဲ့သူနဲ့ဘာပြဿနာဖြစ်တယ်ဆိုတော့ဦးလေးလာမိတာဘလို့ကူညီရမလဲဆိုတော့လာမိတာအကိုကြီးနဲ့အဲ့လူနဲ့ပြဿနာဖြစ်နေတယ်ဟုတ်လားဟုတ်တယ်တူမကြီးဟုတ်တယ်မင်းရလေဦးလေးရဲ့တပည့်ထင်ကြောမြို့တက်ပြီးတော့ပဲသေးသွားစုံစမ်းခိုက်တယ်အလမ်းမှာငါတူမကြီးရဲ့အမေလောင်ပေးမှချပြီးတော့ကန်ကြီးနောင်သူရဲကောင်းနဲ့မောင်ညိုကြီးနဲ့စကားများရံပြင်းနေရတယ်တဲ့အဲ့ဒါကိုထင်ကျော်တွေ့ခဲ့တယ်လေဟုတ်လူလားကိုထင်ကျော်ဟုတ်ပါတယ်ဟာငါမဟုတ်ဘဲနဲ့နေပြောပါမလားငါအထင်ပြောရရင်တော့လေအဲ့ကန်ကြီးတော်လူစန်းကောင်ကနေမျိုးတတ်လိုက်တာပဲဖြစ်မယ်မင်းကြီးမင်းကြီးကိုတခုလောက်ပြောစရာရှိလို့ပြောလိမ့်မယ်ဘာပြောမလဲအကိုရွာကိုတညအိတ်လောက်သွားခြင်းလေရွာကိုတညအိတ်လောက်သွားခြင်းလေဟိုခင်ဗျဘာသွားလို့ဟိုတော့ရွာမှာကျန်ခဲ့တဲ့အိမ်ရဲ့နွားလေးတချင်းရဲ့အမျိုးတွေရှိကိုအပ်ခြင်းလို့သူတို့ဝယ်မယ်ဆိုတော့လေရောင်းခဲ့တာပေါ့မင်းကြီးအဲ့ဆိုလည်းသွားလေဗျာဒါပေမဲ့သတိဝရိယတော့ထားပြီးသွားနော်ဟုတ်ကဲ့ဟိုပြီးတော့ဝိုင်းပြူနဲ့သူ့အကူရဲ့အကြောင်းကိုလည်းကလည်းစုံစမ်းခဲ့အောင်အေးငါကြီးအေးအကူစုံစမ်းခဲ့မယ်အကူအိမ်နဲ့သူတို့အိမ်နဲ့တိတ်မဝေးဘူးငါကြီးဟ
好皮好皮，啊，照面就完了。啊，讲了没关系啊，讲了，嗯，还是我孤单了。我们那边呢，路了没有？俺们表爷帮我玩去的，但没你我那路嘞，家里我们没好的，毕竟点路偏多的路呗，再不我查来吧。没好，毕竟点路偏多的没好，俺们也没地地没那地啊，俺们也苦路地啊，该你呢？路上刚出来，路上我没得啊啦！啊，路上来表路苗的哈，啊，地价也表那么好的，比我干你那路上刚出来，还是表我们地价的好不嘞？地路不都白话来说了，地价我就咱们，天有地的真厉害。要讲表阿妹所以，你表姨都大讲呢，阿表姨表奶奶讲，没啥比妈呀嘛。他老嘞，你咋不叫他表？没有，表他表。阿他都在叫你了，老阿没听见。阿他都在叫别谁的，阿他正在叫婆家呢。你咋他来表？等你等你，姑姑姑姑娘我背来呀嘛，那没有的。没表，你搞的阿婆没完了，不会没。你有家里没留啊？你姑来洗了嘛没有？那我来洗了噻，叫我们。这是路吗？我那马路等爱先生刚生的表，那白嘛爱擦布呢还，还便宜呗，对吧？现在刚好不路表来着呢，你们看嘛，老刘，把车停了，把车停了。Pahing kang cakpi. Ayok siyo, dia nama bisi. Ni kau ni mengkli so abis dia. Dia lah le dia mengkli malah. You see they. Dah dia dia abis. Mama dah dia dah ni. Abis orang visa mah tak kau mah betah bula. Kau ni, dah visa tak le am hot ni, visa xia le am. Hello ajai le. Dia ajai ajai. Kau ni, visa xia ni ano?他把没水白下两毛不他没拿要来带没没少里带我也这样的你给我一下你请给没也拿把你倒霉你这么乌，别怪你了，俺妈妈乌。他怪我。你没把油擦，沉迷到泪色，沉迷到泪色，沉迷到命格，沉我泪都不波。要叫哪妹嘛？啊，妹啊，连妹嘛，我瓜。哎呦，工人没地没干的，要怪啥人的？要叫啥人算了，可过时了哇！那大姨没会计的没，下楼来灭吧。别别了。明明是有爸爸了。爸爸嘞？你掉的破路你没听过，还是咱没回来吧？路吧，靠那小路转了。你路上没有掉的来的说，不如站在那上好了地吧。好，那就比较好，我来开吧。你这个吧，这个吧。你不是吧？快
จูบี้တော့အိမ်အပြန်မှာတကြီးဖွဲ့ကဝိုင်းဖန်းနဲ့လက်လုံးပြီးစုံးတယ်လို့ပြောကြတာပဲငါကြီးမရိုင်းလိုက်ကြတာဗျာဝိုင်းပြီးတော့တော်တော်စိတ်ထိတ်ကြနေပါမယ်နော်တိတ်နမနာပါငါကြီးအကိုတော်အကို့အမေဆုံးတော့ယောက်ျားကြီးတံပင်နဲ့မျက်ရည်ကျခဲ့ရသေးတာသူကမင်းကလေးဆိုတော့ကိုစိုးမှာပေါ့ငါကြီး ကျုပ်အဖေသေးတော့ကလည်းကျုပ်ဒီလိုပဲခံစားခဲ့ရတာဒါပေမဲ့ကျုပ်တို့ကယောက်ျားတွေပြဝိုင်းဖြူကမိန်းမသားပြီးတော့အကိုကအမေရောရှေ့စင်းနောက်စင်းဆုံးသွားတာဆိုသူတော်တော်လေးကိုစိတ်ထိခိုက်နေမှာပဲနော်ဟုတ်တယ်ငါကြီးခုချိန်မှာဝိုင်းဖြူပဲဘေးနာမှာ พ่อมงงเตี่ยวတော့หลูเลยนึกหมูยตุ๊บัวก็เลยอ่ะไส้อ้าไงพี่ยิงใหญ่ก็ไหนเด้งั้นเนี่ยกูรู้ครับเนี่ยจุ๊ดตูวันผู่ชื่อยอมตั้วออกครับก้องเลยพี่แจ๋งอภิเพชเตะนี้เนี่ยวันผู่ย่างออกด้วยมั้ยตูแลกูเฉยสวยหลูอัดตาเลยสิมาบ่จุ๊ดกูหนีออกเลยเบิดตั้วมั้ย ကုန်ပြီတော့ဗျာကုန်ပြီနော်ကုန်ပြီဟဲ့မင်းအချိန်မှန်ပဲကွာအေးဟဲ့မင်းတို့ကောင်တွေကမင်းကြီးကဘဲသွားနေကြတယ်ကွာငါဒီအောက်တက်တော့တော့ပြင်းလိုက်တော့ကွာဟာယောက်မင်းတို့မျက်နှာမှာတန်ရတန်ချက်တွေနဲ့ဘာဖြစ်လာကြလဲပြောမပြောချင်းပါဘူးကွာမင်းကဒီကောင်လေးကိုယ်ခါလေးနည်းနည်းရလို့မျိုးဝတ်တယောက်ဆိုင်မှာခောက်ဆင်းတော့စံအရက်တောက်မိပါတယ်ဩော်တည်ပြီ ဗါလေမင်းတို့ကောင်တွေမျိုးဝါကောင်တွေကချလို့လိုက်တာပေါ့ဟုတ်လားဟဲ့မျိုးဝါကောင်တွေချလို့တဲ့ဆိုခံနိုင်သေးတယ်အဲ့ဒါဆိုဘသူကချလို့လိုက်တာလဲမိန်းမလားလေဗျာမိန်းမလားလေတယောက်ဟမ်မိန်းကလေးတယောက်ထိုးတာကိုမင်းတို့ကောင်တွေခံလာခဲ့ရတယ်အေးငါတို့လည်းအဲ့လိုရှော့အတွက်မိလို့အခုလိုခံရတာမူးနဲ့လည်းပါတော့ပေါ့ကွာဟာဟဲ့ဗါပဲဖြစ်ဖြစ်ကွာမိန်းကလေးတယောက်ထိုးတာကိုမင်းတို့သုံးယောက်ကခ
မင်းအရန်ပြောနေတယ်မဟုတ်လားပိုးမဖြတ်သွားနေတွေ့တယ်မဟုတ်လားပိုးပေါက်ဖြတ်သွားနေရအေးအိုက်ကောင်မပဲဗျာအိုက်ကောင်မဘယ်လောက်ဆွမ်းလဲဆိုတာငါစမ်းကြည့်မင်းတို့ကလိုက်ခဲ့လိုက်ပါဘာမလိုက်ပါဘွာဟာစမ်းပါဘွာမင်းရဲ့ငါတို့ငူးနေတာဟာစမ်းပါအဲ့ရမင်းတို့ပြောတဲ့ကောင်မတော်တဲ့ကိုသွားနေပါဘာသာလို့လဲလဲသိမလဲဟာအဲ့ဒါလည်းကောင်းတာတော်တဲ့မှာဆိုတော့ပိုလွတ်လက်တာပေါ့လာရောက哪里有我在想你要你找的有把老的我让他把老的你找的把老婆我说你找的把你找的家里
ကြားလို့ခြင်သေးလို့ဆိုတာသားကောင်နောက်တင်လိုက်ကောင်နေလိုက်နေလို့ကတော့အုံနဲ့ကျင်းနဲ့ခွေးအားတွေဖြစ်ပြန်ပါလေရှင်သူတို့တွေကကျမကိုတက်တက်ရန်ရှာကြတာပါဝင်းပြူနေရာဒီတော့တွေကိုဘာလာလောက်တာလဲကိစ္စရှိလို့ဟိုဒီကနေဖြတ်တာပါဒါနဲ့ကိုသက်ခင်တို့ကရောမတို့ကနေ့တရင်ကိုကြားလို့စုံစမ်းဖို့ဆိုပြီးထွက်လာခဲ့တာကျမတရင်ကိုကြားထားပြီးကြားပြီပေါ့ဟုတ်တယ်ဗျကျုပ်လည်းကြားပြီးသွားပြီကျုပ်တကယ်ကိုစိတ်မကောင်းပါဘူး။ဝမ်းပြူ။ခုနနင်းကြောက်ဓာတ်နဲ့ထိသွားတဲ့ခုံကတည်သလားရှင်သလားမသိဘူး။အဲ့တော့နင်ဘာဆက်လုပ်မှာလဲ။ကျမလည်းကျမလည်းမပြောတတ်တော့ဘူး။ဘာလို့ကမှန်းတော့မသိတော့ပါဘူးရှင်။အဲ့ဒါခင်ဗျားကိုကြောက်တစ်ခုပြောမယ်ဗျာ။ခင်ဗျားရွာလဲပြန်လို့တော့မဖြစ်တော့ဘူး။ကျောက်တုန်းလိုက်ခဲ့ကိုထုံးလိုက်ပါလာပဲခမရတို့တော့အန္တမရှိနိုင်ပါဘူးဟုတ်တယ်အဲ့ဒါကောင်းတယ်ဝမ်းပြူငါတို့နဲ့လိုက်ခဲ့ဟိုကြမှာဘာဆက်လုပ်ရမလဲဆိုတော့စဉ်းစားကြတာဝမ်းပြူဒါကတော့ငါတို့ရဲ့ခရာလေးပဲလူပြိုလေးကြီးပဲနေတာဆိုတော့အမြင်မတော်တာတွေ့ရင်လည်းစိတ်ညစ်မနေဘူးကဲလွတ်လွတ်လပ်လပ်အနားယူဝမ်းပြူဒီမှာအေးစင်းနားနေနော်အဲကျုပ်တို့ညစာစားဖို့အတွက်
ကျုပ်တော်လည်းသွားရှာလိုက်အောင်ဝမ်းပြေ။ဟာ။ကျေးဇူးကိုရ။ကိုရ။ဟိုဆရာလေးကိုသက်ခင်ကတောထဲမှာဘာလုပ်လာလဲ။ဇေဝဆိုင်နဲ့ဒီမှာနေရလား။မဟုတ်ဘူးဟာ။ပြောရမယ်ဆိုရင်တော့ဒီစခန်းတော်လိုင်းကြီးစခန်းပဲ။တော်လိုင်းဒါဆိုရင်ကိုသက်ခင်ကတော်လိုင်းသမားပေါ့သိဟုတ်တာပေါ့တော်လိုင်းသမားမှာနေနေရရတော်လိုင်းသမားမဟုတ်ဘူးတော်လိုင်းရဲဘော်တွေကိုရိတ်ခါထောက်ပံ့နေတဲ့ကံကြီးနောင်သူရဲကောင်းဆိုတာသူပဲပေါ့ဟာမပြူမားကလေးစားလိုက်ပါနော်မစားချင်ဘူးဘာလို့လဲဝမ်းပြူဆရာနေကိုစားစီချင်လို့သူကိုယ်တိုင်အပင်မကံကိုကျင်ထားတာကျမရင်ခံနေလို့ပါကောင်းပြီလေအဲ့ဒါလည်းဝမ်းပြူစားတဲ့အချိန်မှာစားမထားခင်မနော်အေးတည်ရင်တို့ပြီလားဖဲသွားမှုလေ
ဟာဘာမျိုးအပေါ်ပါသွားမှုနဲ့တူတယ်အပေါ်ပါသွားမယ်ဆိုရင်တော့ဟိုဘက်မှာရှိရပြန်ဟောဒီမှာတော့မွေဘက်ကမှမရှိပါဘူးဟမ်ကဲတော့ ဘာလို့လဲဆက်ပါစားပြီးဝိုင်းဟုတ်ဝိုင်းဘာဖြစ်လို့နေမကောင်းလားဟင်ဘာလို့ဘာလို့ရဲ့ပြီးခဲ့တာအားလုံးမေးလိုက်ပါတော့အိုးဝိုင်းဘာလို့ချင်လဲဘာဖြစ်ချင်လဲကျုပ်ဘာလို့ပြရ ဝိုင်းဘာလို့ဝိုင်းဘာလို့နင်ရွာပြန်လို့မဖြစ်ဘူးလေနင်ဓာတ်နဲ့ကုတ်ကြက်ကောင်လေးကသေစလားရှင်စလားမှမသိတာအဲ့ဒီကိစ္စတော့မစိုးရင်ပါဒီကက်တနာလေသူတို့ရန်ရှာလို့ဖြစ်ခဲ့တာပြီးတော့ဒီလိုမသိနိုင်ပါဘူးဟိုရွာမပြန်လို့မရဘူးလား ရောက်လာပြီဆိုတော့ဆက်လိုက်မပေးကြလို့ပါလေဒီမှာတရားမတော်ဘူးအဲ့ဒါဆိုရင်လေဝိုင်းမျိုးတတိပုရိယထားပြီးသွားတော့ဝိုင်းမျိုးရေနေ့မှလည်းနောက်ဆန်တင်းရမယ်တန်ရိုးစင်ဆိုတာရှိတော့တာမှမဟုတ်ပဲနဲ့ငါတို့နဲ့အတူတူနေပြီးရောဟာဖြစ်လို့ပါဟုတ်ပါလေသူ့မှလည်းသူ့အကြောင်းတရားနဲ့သူရှိမှာပါ ဒါပေမဲ့ဝိုင်းပြူကံမကုံလို့ကျုပ်တို့ပြန်ဆောင်မှုအကြောင်းပါလာရင်တော့ကျုပ်တို့ပြန်ဆောင်ရအောင်ပါပါဒီမတို့တွေအဖြစ်ဖြစ်တဲ့နည်းနဲ့ပြန်ဆောင်ရမှာပါဒီမကုံလို့ ဟိုဝိုင်းပြူကိုယ်တိုင်ထိုးထားရပေါ်လာလို့သက်ဆောင်မလိုက်ရနော်ဆရာဟင်ဆရာဘာဖြစ်လို့ဝိုင်းပြူပြန်လွတ်လိုက်ရတာလဲဆရာတားထားလို့ရှင်ရပါတယ်ဆရာရဲ့အခုတော့ဆရာလွမ်းနေရပြီမဟုတ်လားသူကဘာလို့လွမ်းလဲဆရာပေါက်ရပြုတ်လိုက်ဟွန်းကျွန်တော်သိပါတယ်ဆရာရဲ့ဆရာကိုကျွန်တော်အရေးတကြီးကြီးကြည့်နေတယ်ဆရာဘာဖြစ်လဲဆိုတော့ကျွန်တော်သိတယ်ကဲကိုတော့ညာ ခင်ဗျလုံးဆရာကြီးကတွားလို့ပြဟုတ်တယ်ပြောမယ်တွားတော့ဟုတ်ကဲ့ဟာဆရာဟိုမှာဝိုင်းပြူလာနေတယ်ဆရာ
Hey, saya cuba nak lalu ke arah ini. Ah, saya, saya cuma nak naik bahu. Kau mesti jadi bahu. Jadi bahu saya. ไปอยู่เจ้าก็อยู่เปลี่ยนอะไรนะเฮ้ยไปอยู่นี่ตีได้หรือไม่เนี่ยเจ้าของอารุสยาตัวนี้เอาไปโยนนี่ละเฮ้ยโหนี่อารุสิไปแล้วมาละจิมาเปลี่ยนอะไร จมารู้เลยเปลี่ยนทรงยาวเมื่อสุดแล้วเสียมากเลยอ่ะฮึฮะความอยู่เอาจะเลยความอยู่เสียงตัดเลยเสียงตัดเลยจมาอันนี้ตีเลยอ่ะ ชีเจ้าจะมาอากูเลยแต่ส่งเสียงเลยเสียงนับแต่ดูดิอันนี้ดูใครเหรอเขาไอ้ตัวเชี่ยวตั้งมาเจนนั่นไปไม่ถูกกูจะมาหนีไปอยู่อ่ะตัวนี้ดูได้สักอะไรน่าอย่างเลยเสียงปูริเจ้าหนึ่งเสียงเลยจ้าตีอามาเจ้าหนึ่งเฮ้าจ้าเจ้าก็ตีอามาเจ้าได้ก็ไม่รู้วันเดียว เจ้าก็วันผิวมาที่ไอ้ที่ดีจังไอ้เนี่ยตัวจังมาวันผิวกูเนี่ยวันผิวอเมียวแต่ไม่ได้แข่งไอ้เราเจ้าก็ตัวลูกเวมิกูเนี่ยแต่เมื่อเจ้าอยู่ได้เฉยมาเลยแต่ไม่ได้ตัดลูกวันผิวอเมียตีในวิวันผิวไอ้กิจสารีกูจะยุติเลยกูจะยกไว้ผมก็ไม่เอาละยูเนี่ยตัวมีแต่จูบีโดเอี้ยเปียมา แต่จีเนี่ยเป็นเลขที่วันพันตีอะไรสูรอะไรเจ้าหนี้วันผิวมันเปลี่ยวแบบผิวเนี่ยดูเลยวันผิวเจ้าเนี่ยวันผิวรู้ว่ายันตุลีมันเบาดับเลยเจ้าดูว่าไม่สูดีเลยวันผิวเอ็มอยู่เจ้าก็พาลูกตากันมาเจ้ากูเปลี่ยวเนี่ยสกาเลยตีอะไรมาเจ้าดูเปลี่ยวเนี่ยไม่กูหนอแต่เจ้าเอ็ดสัตว์สกาเลยเปลี่ยวเนี่ยเชี่ย เชี่ยเบี้ยวอะไรเด็กแกไปละวันผิวเองเจ้าเบี้ยวพี่ไปเจ้าสกาลีอาลุงวะนั่นเนี่ยตัวสกาลีอยู่เบี้ยวพี่ตัวพี่วันผิวอะไรมันยังงูตัวเจ้ากูเจ็บตาเลยดอกฮะดูกระบะไปเจ้าข้าเรียกเจ้าดอกไปจิมาแต่จีเนี่ยเปลี่ยนดิวขอลาลูกชิโน่ไว้ท่าพี่ฮะจะรู้แล้ว อารมณ์ยังไงวันนี้เจ้ากูเดินไปทำอะไรเฉยๆเจ้าตุลุสิโอปีอันนี้ขึ้นมาเนี่ยวันนี้ลุยออกปีอันนะเฮ้ย
완표 다 말 말해.
တောင်းမှန်းမလို့ဘာဝမ်းပြူပဲဝမ်းပြူကိုတက်ခေတို့တောင်းမှန်းလားမကျင်းတယ်မဝမ်းပြူဝမ်းပြူဝမ်းပြူဟိုဒရီဒါလေးဝမ်းပြူရဲ့ခွန်းလပါလေဝမ်းကြည့်ရဲ့ကိုတက်ကအာယူခွန်းလပါလေနောင်းဝမ်းပြီနော်ဝမ်းပြီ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 ကျမပြရလေကွာကြီးရဲ့ကျမပြရလေကွာ